မိမတယောက်ကအယုတ်တရုတ်ကိုအနက်ရောင်ရည်ထဲမှာနှက်လိုက်ပါတယ်။အဲ့ဒီနောက်အောက်လန်းကာထာများရဲ့ဆွဲပြီးသူမရဲ့နာမည်နဲ့မွေးနေ့ကိုအယုတ်ပေါ်မှာရေးကာသူမရဲ့သွေးနဲ့အယုတ်ကိုစာချုပ်ချုပ်ဆိုလိုက်ပါတယ်။သူမကလူတယောက်ရဲ့ပုံကိုအယုတ်ပေါ်မှာတင်လိုက်ပြီးပြင်းထန်တဲ့ကျင်းစာတိုက်လိုက်ပါတယ်။နောက်တနေ့မှာပုံထဲကလူကရေချိုးစလုံးထဲမှာတေဆုံးနေခဲ့ပါတယ်။အနှဲငယ်ကြာပြီးရေနောက်ထပ်လူ2ယောက်ရဲ့ပုံကိုလည်းအယုတ်ပေါ်မှာထပ်ကပ်လိုက်တယ်။သူတို့2ယောက်လည်းရေချိုးစလုံးထဲမှာတေဆုံးသွားကြပါတယ်။အရာအားလုံးပြီးဆုံးသွားပြီလို့သူမကတာမန်ဘဝမှာပဲနိုင်ရမယ်ထင်ခဲ့ပေမဲ့တနေ့သူမဟာမိဖို့ကြောင့်မှချက်ပြုတ်နေစဉ်မျက်လုံးတွေစိုက်ကြည့်နေတယ်လို့ခံစားရပြီးနေရံပေါ်ကနာယီအိမ်ထဲရှိမျက်လုံးအားလုံးကသူမကိုစိုက်ကြည့်နေတယ်သူမကစိတ်ထင်မှားတာပါလို့ထင်ပြီးအိယာပေါ်လဲလောင်းလိုက်ပါတယ်မကြခင်မှာအယုတ်တွေပြည့်နေတဲ့အခန်းတစ်ခန်းကိုမြင်ရပြီးအဲ့ဒီအယုတ်တွေကသူမကိုထိန်းချုပ်လိုက်ပါတယ်အဲ့ဒီအချိန်မှာပဲသူမအဲ့ရချင်ရင်းမှာအယုတ်တွေတွားထူဆန်းနေတာပြီးအယုတ်ရဲ့အရေးကတဖြည်းဖြည်းကြီးထွားလာကမကောင်းဆိုးဝါးတရီကောင်လိုပြောင်းလဲသွားပါတယ်အဲ့ဒီနောက်သူမစီကိုတွားလာပါတယ်လမ်းသွားကရုတ်တရက်အရာအလုံးဟာအိမ်မက်လိုဖြစ်သွားခဲ့ပေမဲ့သူမရဲ့လက်တွေမှာသွေးများဆုံးထင်နေခဲ့ပါတယ်အကြောင်းရင်းကိုသိဖို့သူမကအမှန်တရားကိုရှာဖွေရန်ကြိုးစားပါတော့တယ်